အားလုံးပဲမင်္ဂလာပါ UK Matchရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Serie A ထိပ်သီးကလပ် Juventus အသင်းက Manchester United ရဲ့ကွင်းလယ်ကစားမှာဖော်ဖို့ပါကိုအလဲလှယ်လုပ်ဖို့ကြိုးပမ်းနေပြီဖြစ်ပါတယ် Juventus ကသူတို့ရဲ့တိုက်စစ်မှု Paulo Dybala နဲ့အလိုက်ပေးပြီးဖော်ပါကိုခေါ်ခြင်းနဲ့လက်ရှိမှာတော့ Juventus ရဲ့ Director ဖြစ်သူရောအသင်းပိုင်ရှင်ဖြစ်သူ Agnelli ကိုယ်တိုင်ကဖော်ပါကိုပြန်လိုခြင်းနဲ့ Athletic သတင်းစာရဲ့ဖော်ပြချက်အရManchester United နဲ့ဖော်ပါတို့အကြားဆွေးနွေးမှုသဘောတူညီမှုတစ်ခုရပြီးတော့ Juventus ကိုရောင်းချမယ်ဆိုတဲ့သတင်းတွေထွက်ပေါ်ခဲ့သလိုဖော်ပါကိုယ်တိုင်ကလည်းသူ့ရဲ့အသင်းဟောင်းကိုပြန်ကျင်နေအခုသတင်းတွေရ Juventus ကဖော်ပါကိုလိုချင်တဲ့အခါ Paulo Dybala နဲ့ဒဲ့လဲမယ်ဒါပေမဲ့ Manchester United ကသူတို့အနေနဲ့ဖော်ပါရဲ့တန်ကြီးဟာ Dybala ထက်ပိုများတယ်လို့ယုံကြည်တဲ့အတွက် Paulo Dybala plus Euro တန်း30အပူလိုချင်တယ်ဒီအတွက်ကြောင့်သူတို့ဘက်ကဆက်ပြီးတော့ဆွေးနွေးနေတဲ့ Monaco မှာ United တာဝန်ရှိသူတွေနဲ့ Juventus တာဝန်ရှိသူတွေလည်းတွေ့ဆုံမှုပြုလုပ်ခဲ့တယ်ဆိုပြီးတော့ report တွေမှာတော့ဖော်ပြထားပါတယ်တကယ်လို့များဖော်ပါတာManchester United ကနေထွက်ပြီးတော့ Juventus ကိုပြောင်းလာခဲ့မယ်ဆိုရင်တော့သူကလောက်ခလာစာရှော့ယူဖို့အသင့်ပဲလို့ဆိုလိုက်ပါတယ်ဒီနေရာမှာManchester United ရဲ့နီးပြဆိုရှာကတော့ဖော်ပါနဲ့ပတ်သက်လို့တိတ်ပြီးတော့ထူထူပြောကြားထားခြင်းမရှိပေမဲ့ဟိုတနေ့က Champions League ရှုံးပွဲအတွက်ကိုတော့သူကထပ်ပြောထားတာရှိတယ်ကျွန်တော်တို့အနေနဲ့တကယ်ကိုလုံလောက်တဲ့ခြေစွမ်းမျိုးမပြသနိုင်ခဲ့ဘူးလို့ဆိုတာပါ Istanbul ကိုရှုံးခဲ့တဲ့ပွဲဟာကျွန်တော်တို့ Champions League နောက်ဆင့်တက်ဖို့အတွက်အဆုံးဖြတ်ပေးသွားခဲ့တဲ့ပွဲလို့ဆိုရှာကဆိုခဲ့တာပါလက်ရှိမှာတော့ Manchester United နဲ့ဆိုရှာအတွက် Man City နဲ့ကမဲ့ဒါဘီပွဲကိုသူတို့အနေနဲ့ပြစ်မှတ်ထားပြီးတော့တေချာပြင်ဆင်ထားတယ်လို့ဆိုပါတယ် Juventus ရဲ့အားကစား Director ဖြစ်သူကတော့ကလပ်အသင်းဘက်ကတာဝန်ရှိသူတွေအသင်းပိုင်ရှင်တွေနီးပြတွေနဲ့အားလုံးကဖော်ပါကို welcome အနေနဲ့သူတို့ကစောင့်မျှော်နေပြီးဖော်ပါကိုပြန်ခေါ်နိုင်မဲ့အခွင့်အရေးအတွက်ကိုစိတ်လှုပ်ရှားနေကြတယ်လို့ဆိုပါတယ်တခါ Chelsea အသင်းရဲ့ဂန်ဝင်တိုက်စစ်မှုကြီး Didier Drogba ကဟိုတနေ့က Paris Saint-Germain နဲ့ Istanbul တို့ပွဲမှာဖြစ်ပွားခဲ့တဲ့ဖြစ်ရပ်မှာParis Saint-Germain ကစားမတွေနဲ့ Istanbul ကစားမတွေရဲ့လုပ်ရက်ကိုထောက်ခံပြီးတော့ကျေးဇူးတင်တယ်လို့ပြောထားတယ်။ဘောလုံးမှာလူမျိုးရေးခွဲခြားမှုတွေလုံးဝမရှိတဲ့အရာလို့ဆိုခဲ့သလိုစတုဒ္ဒဒိုင်လူကြီးဖြစ်သူရဲ့လူမျိုးရေးခွဲခြားမှုအတွက်ကောင်းကောင်းရင်ဆိုင်တုံ့ပြန်ခဲ့တဲ့ဝီဘိုအပါအဝင်ဒမ်ဘာဘာနဲ့ PSG နဲ့ Istanbul အသင်းသားတွေအားလုံးကို Drogba ကချီးကျူးခဲ့တာပါ။အဲ့ဖြစ်ရဲ့အတွက် UEFA ကတော့စတုဒ္ဒဒိုင်လူကြီးကိုဘလို့ပြစ်ဒဏ်ချသွားမလဲဆိုတာကိုတော့သူတို့ဘက်ကစပြီးတော့စုံစမ်းစစ်ဆေးနေတယ်လို့ဆိုပါတယ်။ဒီကမ္ဘာလုံးမှာတော့ဒီကိုဗစ်ရောဂါကြောင့်စီးပွားရေးဆုံးရှုံးမှုတွေရှိနေတဲ့ချိန်အမေရိကန်နိုင်ငံမှာလည်း Major League Soccer ကနေဝင်ငွေတွေများစွာဆုံးရှုံးနေတဲ့ပြင် Major League ပြိုင်ပွဲတစ်ခုလုံးရဲ့စီးပွားရေးအရာ COVID-19 ကြောင့်ပဲပြီးခဲ့တဲ့ရာသီမှာပဲဒီစုစုပေါင်း1ဘီလီယံလောက်ထိဆုံးရှုံးမှုတွေဖြစ်သွားခဲ့တဲ့ဝင်ငွေတွေရမယ့်ဟာတွေတော်တော်လေးဆုံးရှုံးခဲ့ပြီးတော့2020ခုနှစ်ဟာသူတို့အတွက်အဆိုးဝါးဆုံးရှုံးနေမှုအမေရိကန်ဒေါ်လာ1ဘီလီယံထိဆုံးရှုံးခဲ့တယ်လို့ဆိုခဲ့ပါတယ်တခါ Tottenham Hotspur အသင်းကလည်းဂျိုစီမွန်ညိုရဲ့အသင်းကလုံးဝကိုယုံကြည်မှုအပြည့်နဲ့ရှိနေတဲ့အချိန်သူတို့ကတိုက်စစ်ပိုင်းအားနည်းမှုတစ်ခုကိုထပ်ဖြည့်ခြင်းနဲ့ဒီကမတော်တဆများ Hurricane ဒဏ်ရာရသွားခဲ့ရင်သူ့ရဲ့နေရာမှာအစားထိုးနိုင်မဲ့အရန်ကစားမတယောက် Marcus Frost ဆိုတဲ့ကစားမတယောက်ကိုကြည့်နေတယ်ဒီ Marcus Frost ကလက်ရှိမှာ Championship Club Brentford အသင်းမှာကစားနေတယ်22နှစ်ပဲရှိတယ် Spa အနေနဲ့ဒီကစားမလေးကိုကြည့်နေတာတော့ကြာပြီ London အသင်းချင်းလည်းဖြစ်တယ်ဒီကစားမလေးရဲ့ခြေစွမ်းပိုင်းက Tottenham ရဲ့ကင်းတောက်တွေကခဏခဏစောင့်ကြည့်ထားတဲ့အတွက်ကြောင့်သူ့ကိုခေါ်ယူသွားနိုင်ပွဲရှိတယ်ဒီနေ့ရာသီမှာတော့သူက Championship 73ပွဲမှာ6ဂိုးသွင်းထားသူဖြစ်ပြီးတော့Tottenham အတွက်အရေးပါတဲ့ခေါ်ယူမှုဖြစ်လာနိုင်မှုအတွက်ကြိုးပမ်းနေတယ်ဆိုပြီးသတင်းတွေမှာဖော်ပြထားပါတယ်တခါ Inter Milan အသင်းရဲ့ကွင်းလယ်ကစားမနိုင်ဂိုလန်နဲ့ Vicino တို့နှစ်ယောက်ကဒီဇန်နဝါရီကာလမှာအသင်းကထွက်တော်မယ်လို့ဆိုတယ်လက်ရှိမှာ Christian Eriksen က Inter Milan အသင်းကနေထွက်မယ်သူတို့မှာ project မရှိဘူးကစားကွင်းရဖို့အခြေအနေမပေးတဲ့အခါမှာနိုင်ဂိုလန်ရော Vicino ရော Eriksen ရော၃ယောက်လုံးက Inter ကိုစွန့်ခွာပြီးတော့အသင်းသစ်တွေကိုပြောင်းရွှေ့တော်မယ်လို့ဆိုပါတယ်တခါ Serie A ထိပ်သီးကလပ်တွေဖြစ်ကြတဲ့ Juventus နဲ့ AC Milan အပြင် Atletico Madrid အသင်းတွေကတော့ Lazio ရဲ့ Korea ကိုစိတ်ဝင်စားနေတယ် Lazio ကစားမလေးကဒီနေ့ရာဒီမှာခြေစွမ်းပြနေတယ် Joaquin Korea လို့ခေါ်တဲ့ဒီကစားမလေးကို Serie A နဲ့ထိပ်သီးကလပ်တွေကခေါ်ခြင်းနဲ့ဒါပေမဲ့ခတ်တာက26နှစ်အရွယ်ရှိတဲ့ဒီတိုက်စစ်မှုကို Lazio ကယူရို55သန်းသတ်မှတ်ထားတယ်သူ့ကိုအဲ့ဂျီတိုင်းပေးရင်ခေါ်ယူနိုင်တယ်လို့ပြောထားတဲ့အတွက်ကျန်တဲ့အသင်းတွေကတော့သူ့ကို200ဒီအငှားနဲ့ခေါ်ပြီးမှအပိသက်ခေါ်နိုင်မဲ့
ခေါ်ယူမှုကိုသာကြိုးပမ်းပွဲရှိတယ်လို့ဆိုပါတယ်တခါ Newcastle အသင်းကလည်း Manchester United ရဲ့နာမည်ကျော်နောက်ခံလူ Phil Jones ကိုခေါ်ဖို့လုပ်နေတယ် Phil Jones က Sir Alex Ferguson လက်ထက်ကလေးက United မှာရှိခဲ့တာပါတကယ်ကိုအားထားရတဲ့နောက်ခံလူတယောက်ဖြစ်ကစားခဲ့ပေမဲ့နောက်ပိုင်းမှာတော့ဒဏ်ရာပြဿနာတွေနဲ့လုံးဝကိုပါဝင်ခွင့်မရတာပါ28နှစ်ရွယ်ရှိတဲ့အင်္ဂလန်နောက်ခံလူဟောင်းက United နဲ့2023နှစ်တီစာချုပ်ရှိတဲ့ Newcastle က Phil Jones ကိုခေါ်ခြင်းလို့ Watson ကလည်း Jones ရဲ့အခြေအနေကိုစောင့်ကြည့်နေတဲ့ United အနေနဲ့စောင်းရသည့်ဈေးကွက်မှာ Phil Jones ကိုရောင်းချပါကသူတို့အနေနဲ့ဝယ်ယူဖို့အသင့်ရှိတယ်လို့ဆိုထားပြီးတော့ United ရဲ့နောက်ခံလူကိုခေါ်ယူဖို့ကြိုးပမ်းနေတာပါ Arsenal အသင်းရဲ့နာမည်ကျော်ကွင်းလယ်ကစားမဟောင်းဖြစ်တဲ့ Patrick Vieira ကပြီးခဲ့တဲ့တစ်ပတ်ကပြင်သစ်ကလပ် Nice အသင်းကနေထုတ်ပယ်ခံရတယ်။ Europa League ပွဲကနေထွက်သွားပြီးတဲ့က Nice အသင်းက Patrick Vieira ကိုယာဒုကထုတ်လိုက်တယ်။ဒါပေမဲ့ Vieira ကိုယ်တိုင်ကချက်ချင်းပဲနောက်ထပ်အလုပ်တစ်ခုထပ်ရဖို့ရှိတယ်။အဲ့ဒါကပြင်သစ်ကလပ်အသင်းထပ်ဖြစ်တဲ့ Nantes အသင်းကသူ့ကိုနီးပြဖြစ်ယာထားပါတယ်။ဘာကြောင့်လဲဆိုတော့သူတို့ကိုယ်တိုင်ကလည်းနီးပြသိယာဒုတွဲ Patrick Vieira ရဲ့အခြေအနေကိုစောင့်ကြည့်ပြီးတော့ Vieira ကိုထပ်ခတ်ဖို့လုပ်တယ်။ဒါကြောင့် Vieira အနေနဲ့ပြင်သစ်ကလပ် Nice ကနေ Nantes အသင်းကိုပြောင်းဖို့တေချာတဲ့လောက်ရှိနေတာပါ။ဒီခါ Arsenal အသင်းရဲ့ Invincible ကတိုက်စစ်ကစားမတယောက်ဖြစ်တဲ့ Freddie Ljungberg ကတော့ Mikel Arteta ရဲ့အသင်းကတိုးတက်မှုတွေရှိလာခဲ့ပေမဲ့သူ့ရဲ့အသင်းကစားပုံကအရန်ကို slow ဖြစ်ပြီးအရန်နှိကွေးလွန်းတယ်လို့ဝေဖန်လိုက်ပါတယ်။ဒီက Arsenal ရဲ့ play style ဟာ Arsene Wenger လက်ထက်နဲ့လုံးဝကိုပုံစံပြောင်းသွားလို့ Arteta ရဲ့အသင်းဟာအရန် slow ဖြစ်လွန်းတယ်ကစားပုံကနှိကွေးလွန်းတယ်တခြားအသင်းတွေနဲ့ရှင်ရင်တခြားအသင်းတွေဟာ simple quick football ကစားတဲ့အချိန် Arsenal ဟာအရန်ကို predictable ဖြစ်တဲ့ဒီ slow football ကိုကစားနေတယ်ဆိုပြီးသူကပြောကြားခဲ့တာပါတခါ Juventus ကနာမည်ကျော်ဂိုးသမားကြီး Gianluigi Buffon ကတော့ဟိုတနေ့ကမက်ဆီရဲ့ဂိုးပေါက်ကန်သွင်းမှု9ကြိမ်လုံးကိုကာကွယ်နိုင်ခဲ့တဲ့အပေါ်သူဂုဏ်ယူနေတယ်။အဲ့ဘွဲမှာမက်ဆီဟာတူးရဲကနေဂိုးပေါက်9လုံးတဲ့တဲ့အထိကာကွယ်မှုကိုဘူဖွန်ပြုလုပ်နိုင်ခဲ့ပြီးတော့မက်ဆီဟာ2003-2004နောက်ပိုင်းချန်ပီယံလိပြိုင်ပွဲမှာရှုံတာကက်အများဆုံးနဲ့ဂိုးမသွင်းနိုင်သူဖြစ်မှတ်တမ်းဝင်ခဲ့တယ်။ဘူဖွန်အတွက်တော့ဘာဆိုနာရဲ့ကပ်နူးမှာနိုင်ခဲ့တာဟာတကယ်ကိုသမိုင်းဝင်မဲ့နိုင်ပွဲဖြစ်တယ်။သူတို့အနေနဲ့အဆိုးဝါးတဲ့အခြေအနေကာလကိုဖျက်ဆီးနေရပေမဲ့ဘာဆိုနာဟာဘာဆိုနာဆိုတဲ့နာမည်ရှိနေသေးပါဆိုတော့ကျွန်တော်အနေနဲ့အဲ့ပွဲနိုင်ပွဲဟာအသင်းရဲ့ယုံကြည်မှုကိုလည်းအများကြီးတိုးတက်လာခဲ့တယ်လို့ဆိုခဲ့လို့အုပ်စုပထမနေရာနဲ့ပါသူတို့နောက်ဆင့်တက်ခဲ့တာပါတခါလီဗာပူးအသင်းမှာလည်းဒဏ်ရာပြဿနာကြောင့်အချိန်တော်ကြာနားနေရတဲ့ကွင်းလယ်ကစားမအောက်စလေချန်ပီယံတယောက်လေ့ကျင့်ခန်းပြန်ဆင်းနေပါပြီ29နှစ်ရွယ်ရှိတဲ့အင်္ဂလန်တောင်ပန်ကစားမဟာ community တိုင်းမတိုင်မီမှာဒုတိယရပြီးတော့ကာလရှည်ကြာနားနေရတာပါလီဗာပူးအသင်းအနေနဲ့သူ့ရဲ့အခြေအနေကိုစောင့်ကြည့်နေသလိုမကြာမီချိန်တွင်းမှာအသင်းရဲ့ပွဲစဉ်တွေမှာပြန်လည်သုံးပြုနိုင်တော့မှာဖြစ်တယ်လို့ဆိုထားပါတယ်ချိန်ပင်လင်းကိုယ်တိုင်ကအာဆင်မှာရှိစဉ်ကတည်းကဒဏ်ရာပြဿနာတွေများစွာရုန်းကန်ရင်းကလီဗာပူးမှာဒုတိယခွဲစိတ်မှု2ကြိမ်တိုင်ပြုလုပ်ထားသူလည်းဖြစ်ပြီးတော့ကာလရှည်ကြာအနားယူနေရသူလည်းဖြစ်ပါတယ်။ဒီကမန်စီးတီးရဲ့ကွင်းလယ်ကစားမရိုဒရီကတော့သူ့အနေနဲ့ပရီးမီးယားလိကိုရောက်လာတဲ့အချိန်အသင်းရဲ့ကွင်းလယ်ကစားမလည်းဖြစ်တဲ့အသင်းကောင်းဆောင်ဖြစ်တဲ့ဖာနန်ဒီညိုရှိကနေတင်ယူမှုတွေအများကြီးရှိခဲ့တယ်လို့ဆိုပါတယ်သူတို့နှစ်ဦးကကစားပုံ different ဖြစ်ပေမဲ့ဖာနန်ဒီညိုရှိကနေကျွန်တော်တင်ယူတာတွေအများကြီးရှိတယ်ကျွန်တော်ရဲ့ခြေစွမ်းပိုင်းတိုးတက်လာဖို့တဲ့သူ့ရှိကနေကျွန်တော်အများကြီးတင်ယူခဲ့ရတယ်ဆိုပြီးတော့ရိုဒရီကပြောခဲ့တာပါမန်ချက်စတာစီးတီးနေနဲ့ဆာဂျီယိုအဂွဲရိုရဲ့စာချုပ်တစ်ကိစ္စကိုအမြန်ဆုံးပြီးစီးအောင်ဆောင်ရွက်နေသလိုကယ်ဗင်ဒဘရိုင်းနာနဲ့ရာဟင်ဆာလင်တို့ရဲ့စာချုပ်ကိုပါဆုံးသက်ဖို့လိုနေပါတယ်သူတို့သုံးဦးကိုကလပ်သင်းဘက်ကမကြာမီချိန်တွင်အပိသက်စာချုပ်ချုပ်ဆိုပြီးထောက်ပြန်ကြေညာဖို့ကြိုးပမ်းနေတဲ့အချိန်မှာကစားမတွေရဲ့အေဂျင့်ဖြစ်သူတွေနဲ့ဆက်ပြီးဆွေးနွေးညှိနှိုင်းမှုတွေကမကြာမီချိန်တွင်မှာအဆင်ပြေလာဖို့ရှိတယ်လို့ဆိုပါတယ်တခါချယ်ဆီအသင်းရဲ့နီးပြဖရန့်လမ်ဘတ်ကတော့တောင်ပန်ကစားမတွေဖြစ်ကြတဲ့ကာလန်ဟတ်ဆန်အဒဝိုင်းနဲ့ဟာဂန်ဇီယာတို့နှစ်ယောက်နှစ်ပတ်လောက်ထိနားရမယ်လို့ဆိုပါတယ်ဒီကစားမနှစ်ယောက်ကဒဏ်ရာကိုစီကြောင့်ချယ်ဆီရဲ့ပွဲတွေကိုလွဲချော်နေရသလိုသူတို့အနေနဲ့လာမယ့်နှစ်ပတ်အတွင်းမှာတော့အသင်းရဲ့လေ့ကျင့်ခန်းတွေနဲ့အတူကလပ်သင်းရဲ့ပွဲစဉ်တွေမှာပြန်ကစားနိုင်ဖို့ရှိတယ်ဆိုပြီးတော့လမ်ဘတ်ကအတည်ပြုခဲ့တာပါချယ်ဆီအနေနဲ့ခိုင်ဟာဗတ်ရဲ့ခြေစွမ်းကောင်းပြန်ရဖို့ကိုကြိုးပမ်းလျက်ရှိတဲ့အချိန်လမ်ဘတ်ကိုယ်တိုင်ကလည်းဟိုတနေ့ကဟာဗတ်ကိုပထမကစားမအဖြစ်သုံးခဲ့တယ်ဆိုတော့ရုရှားကလပ်နဲ့ကစားခဲ့တဲ့ပွဲမှာဟာဗတ်ကတော့သူ့ရဲ့ခြေစွမ်းပိုင်းကိုကျေနပ်ပေမဲ့သူ့အနေနဲ့မကြာမီချိန်တွေမှာသူ့ရဲ့အကောင်းဆုံးပုံစံမျိုးကိုပြန်လည်ရရှိအောင်စွမ်းဆောင်သွားမယ်လို့ဆိုထားပါတယ်လက်ရှိမှာတော့ဟာကန်ဇီရဲ့အပါဝင်အခြားကစားမတွေကအသင်းမှာခြေစွမ်းပြနေပေမဲ့ဟာဗတ်ကတော့ရုန်းကန်နေရပြီးတော့ pressure တွေဖြစ်နေတာပါတခါ Real Madrid အသင်းကတော့ Tottenham Hotspur ရဲ့နောက်ခံလူ Reguilon ကိုပြန်ခေါ်ဖို့လုပ်နေပါပြီသူတို့ရောင်းကလေးကနေ Real Madrid က Spurs ကိုပြန်လဲဝယ်ယူလို့ရမယ့် buyback option ကိုထည့်ခဲ့တယ်။ Reguilon ကိုရောင်းချမှုအတွက်နောင်တရမှုရှိနေပေမဲ့သူတို့သင်းကကံကောင်းစွာနဲ့ပြန်ခေါ်လို့ရတဲ့စာချုပ်ကိုထည့်သွင်းထားခဲ့မှုကြောင့် Reguilon ကို
လာမယ့်ရာသီအစမှာတင်ပြန်လည်ခေါ်ယူသွားဖို့ပြင်ဆင်နေတယ်လို့ဆိုပါတယ်လက်ရှိမှာတော့ Real Madrid အသင်းမှာ Marcelo ကတော့အသင်းကထွက်ခွာဖို့ရှိနေတာပါတခါ Real Madrid အသင်းကခေါ်ယူဖို့စိတ်ဝင်စားနေတဲ့လူငယ်တိုက်စစ်မှုဟာလန်ကိုတော့သူ့ရဲ့ agent ဖြစ်သူ Mino Raiola ကအဲ့အကြောင်းပြောလာတယ်အဲ့ဒါကReal Madrid ဘက်ကအခုလောလောဆယ်မှာဟာလန်ကိုစိတ်ဝင်စားပေမဲ့ကျွန်တော်ကတော့ဆက်သွယ်ထားခြင်းမရှိသေးဘူးလို့ဆိုတာပါဟာလန်ကိုနိုင်က2022ခုနှစ်မှာReal Madrid အပါအဝင်ထိပ်တန်းကလပ်တွေကိုပြောင်းမယ်လို့သတင်းထွက်နေသလိုသူ့ရဲ့ရော်ဂျေးစာချုပ်85တန်းကိုလည်းပေးခြင်းတဲ့ကလပ်တွေအသင့်ရှိနေတယ်လို့ဆိုထားတယ်ဒါပေမဲ့ Mino Raiola ကတော့သူ့ရဲ့ကစားသမားကို Real ကစိတ်ဝင်စားတာမှန်ပေမဲ့အခုချိန်ထိကန့်လန့်မှုတွေမရှိသေးဘူးလို့ဆိုထားတယ်တကယ်လို့ကန့်လန့်လာခဲ့ရင်တော့ကျွန်တော်အားလုံးကိုအသိပေးသွားမယ်လို့ဆိုတာပါ Real Madrid အသင်းကလက်ရှိမှာMino Raiola ရဲ့နောက်ထပ်ကစားသမားဖြစ်တဲ့ဖိုးဖိုးပါကိုလည်းလိုချင်နေတဲ့အတွက်ကြောင့် Real Madrid နဲ့ဒီလိုဖို့အတွက် Mino Raiola ကလုံးဝကိုစိတ်ဝင်စားနေပြီးတော့သူတို့ကြားမှာလည်းဆက်ဆံရေးကောင်းတွေများစွာရှိတယ်လို့ဆိုလိုက်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်နေတဲ့ကြည့်ရှင်တော့ UK Matchday ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပြစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ